အားလုံးပဲမင်္ဂလာပါဂျပန် brand တစ်ခုဖြစ်တဲ့ Chef ရဲ့ 10kg နှစ်ကန် short fat အကြောင်းကိုရိုက်ပြပေးထားပါတယ်ခင်ဗျာဒီအဝတ် short fat မှာတော့ Chef ရဲ့ official brand 2EF ပါဝင်မှာဖြစ်ပါတယ်fat ရဲ့အတိုင်းအတာအနေနဲ့ကတော့ရှေ့မျက်နှာကအကျယ်33လက်မရှိပြီးတော့အမြင့်ကတော့39လက်မရှိပါတယ်ရှေ့နောက်အတိုင်းအတာအနေနဲ့ကတော့လက်မ20ရှိပါတယ်fat ရဲ့ဘယ်ဘက်ချမ်းကတော့ထုံးစံတိုင်း short ကန်ဖြစ်ပါတယ် short ကန်အဖုံးကတော့အရှင်ဖြစ်ပြီးတော့အခုလိုမျိုးfat ရဲ့ body မှာချိတ်ထားလို့ရပါတယ်ရှော့ကန်ထဲမှာတော့အခုလိုမျိုးရေဝင်ပိုက်တစ်ချောင်းထည့်ပေးထားပါတယ်ဒီဘက်မှာတော့ fader တစ်ခုပါဝင်ပါမယ်ခင်ဗျာညာဘက်ချမ်းကတော့ညှစ်ကန်ဖြစ်ပါတယ်ညှစ်ကန်အဖုံးကတော့ရှော့ကန်အဖုံးလိုမျိုးအရှင်မဟုတ်ဘဲနဲ့အတေဖြစ်ပါတယ်အဝတ်ရင်ညှစ်တဲ့အခါမှာအဝတ်တွေပေါ်ကနေပြန်ပြီးတော့ဖုံးထားဖို့အတွက် plastic ပြားလေးကိုလည်းတစ်ခါလေးထည့်ပေးထားပါတယ်ဆက်လက်ပြီးတော့ weight short fat ရဲ့ control ကလုတ်လေးတွေကိုရိုက်ပြပေးပါမယ်wash program ဆိုတဲ့ကလုတ်မှာတော့ normal နဲ့ gentle ဆိုပြီးတော့နှစ်မျိုးရွေးလို့ရပါမယ်။ gentle မှာထားပြီးတော့ short မယ်ဆိုရင်တော့ short တဲ့အပတ်ရည်ကနည်းတော့မှဖြစ်ပြီးတော့ motor အားလည်းညင်တာတော့မှဖြစ်ပါတယ်။ဈေးကွက်ထဲမှာရှိတဲ့နှစ်ကန် short fat အများစုက short တဲ့တိုင်မှာ15မိနစ်ထိပဲပါဝင်ကြပေမဲ့ဒီ chef short fat မှာတော့35မိနစ်ထိပါပါတယ်။35မိနစ်ကနေ15မိနစ်ထိကတော့အဝတ်တွေကို fat ပြားနဲ့နှက်ထားပြီးတော့ short ပေးမှဖြစ်ပါတယ်။15မိနစ်နောက်ပိုင်းရောက်တော့မှပဲပုံမှန် short လိုမျိုးဇက်တိုက် short တော့မှဖြစ်ပါတယ်။ဒီကလုတ်လေးကတော့ရေထုတ်တဲ့ကလုတ်ဖြစ်ပါတယ်။ရှော့ကန်ထဲကရေတွေကိုအပြင်ကိုထုတ်ချင်တယ်ဆိုရင်တော့ drain bag ကိုလှည့်ပေးရမှာဖြစ်ပါတယ်။ရေထုတ်ပြီးလို့နောက်တစ်ချိန်ထပ်လျှော်မယ်ဆိုရင်တော့ wash bag ကိုပြန်ပြီးတော့လှည့်ပေးရပါမယ်ခင်ဗျာ။ဒီနောက်ဆုံးကလုတ်ကတော့အဝတ်ရေညှစ်တဲ့တိုင်မှာဖြစ်ပါတယ်။10မိနစ်ကနေ5မိနစ်ထိအဆင်ပြေတယ်လို့မျိုးတိုင်မှာပေးပြီးတော့အသုံးပြုနိုင်ပါတယ်ခင်ဗျာ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။